ပန်းဝါသနာရှင်အသင်းနဲ့တက်ခွချစ်သူများအသင်းတို့ပူးပေါင်းပြီးဒုတိယအကြိမ်ကျင်းပတဲ့တက်ခွပြပွဲနဲ့ပြိုင်ပွဲမှာတက်ခွအမျိုးအစား၅မျိုးပြင်တက်ခွပန်းအလှပြုပြင်နဲ့ပြိုင်ပွဲကိုပါဩဂတ်စ်၂ရက်နေ့ကပြပွဲမှာထည့်သွင်းခဲ့ပါတယ်။တက်ခွပြပွဲဘာကြောင့်လို့ပြီးတက်ခွအလှပြုပြင်တာဘာလို့ထည့်တာလဲ။မြမတက်ခွအစဉ်တန်းကိုမြင့်တင်ခြင်းနဲ့ရည်ရွယ်ချက်နဲ့လှုပ်တာဖြစ်လို့တက်ခွအမျိုးအစား၅မျိုးနဲ့အတူအလှပြုပြင်နဲ့ပြိုင်ပွဲကိုအခုပြပွဲမှာရှင်ပြန်ရမှာပါလို့ကိုတန့်စင်အေးကဆိုပါတယ်။ပြပွဲလာကြည့်သူတွေများလို့ပြိုင်ပွဲဝင်တဲ့သူတွေအနေနဲ့ဝမ်းသာအားရဖြစ်နေပြီးထိုင်းမှာနောက်နှစ်ကျင်းပမယ်တက်ခွညီလာခံမှာတွားရောက်ပြသဖို့ရှိတယ်လို့ပြောပါတယ်။မြန်မာနိုင်ငံမှာတက်ခွနဲ့ပတ်သက်လို့တည်တံ့ပြိုင်ပွဲတွေနေနေတဲ့ကြောင့်မို့လို့ကျွန်တော်တို့ဒီမှာနိုင်ငံတက်ခွစင်တာမြင့်တယ်မြင့်တဲ့အောင်ပေါ့နော်ရည်ရွယ်ပြီးတော့ကမ္ဘာစင်တာမြင့်အောင်ဆိုပြီးရည်ရွယ်ချက်နဲ့ကျင်းပတာပါ။တက်ခွမင်းအနေနဲ့ကောင်းအမျိုးအစား6မျိုးပါတယ်။ဒီလိုရှိရင်ဒီအပြုပြင်တာတခုလည်းပါပါတယ်။ဟုတ်ကဲ့2016မတ်လမှာ Asia Pacific Hockey Conference ဆိုတာရှိပါတယ်။အထိုင်းနိုင်ငံမှာကျင်းပမှာပါ။အဲ့မှာလည်းကျွန်တော်တို့မြန်မာနိုင်ငံပေါ်ပေါ်လာရှင်တယောက်မြန်မာတက်ကွတ်ချစ်သူများတော့ပေါ့နော်။ဒီကအသင်းဝင်တောင်းတောင်းတင်းတင်းနဲ့သွားပြီးတော့ပြခွဲတစ်ခုဟွာရောက်ကြတာရှင်ပါတယ်ဟုတ်။ဒန်ဒရိုဗီယန်တက်ခွတ်ပြိုင်ပွဲမှာပထမဆုံးရခဲ့သူကိုတီဟန်ထက်ကသူဟာငယ်စဉ်ကတည်းကတစ်ပင်ပန်းမှန်စိုက်ပျိုးရတာဝါသနာပါပြီးတက်ခွတ်ဟာအခြားပန်းပင်တွေနဲ့မတူပဲခက်ခဲပြီးတက်ခွပန်းတွေပွင့်လာတဲ့အခါဂုံယူနှိတယ်လို့ဆိုပါတယ်။တက်ခွဆိုက်ချင်သူတွေလည်းကိုဆိုက်ချင်တဲ့တက်ခွအမျိုးအစားကိုနားလည်ထားတင်ပြီးရာသီဥတုနဲ့အချင်းနေပေါ်မူဒီကနီလန်းတွေကိုလက်တွေ့လုံနေသူတွေစီကယူတင်တယ်လို့ပြောပါတယ်။ကျွန်တော်ကတော့ငငယ်လေးရတော့တပင်းဆိုင်တာဝါဝနာပါတယ်နော်တပင်းဆိုရင်တော့တီးပင်စားပင်အကုန်ဆိုင်ဖြစ်တယ်ဒါပေမဲ့ဒီတခွတွေကကြတော့ဟိုနေမော်ကိုဗစ်လက်ကယူဆိုင်ရတယ်နည်းရိုးရိုးပင်ဆိုင်တာလည်းဆိုင်ပုတ်ခတ်တယ်ပေါ့အဲ့ခါကြတော့မှဒီခက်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 ကိုကဆိုင်ပြီးတော့မှပွင့်တယ်ဆိုတဲ့ခါကြတော့လူများထပ်ပို့ပြီးခုံယူရတာပေါ့ဟုတ်ကဲ့အဲ့ဒါကြောင့်လည်းပို့ပြီးဆိုင်ဖြစ်တာပါကိုကအခုမှစားဆိုင်တယ်ဆိုရင်ဘယ်မျိုးကိုဆိုင်တင်လဲပေါ့နော်ဆိုင်တဲ့လူတွေစီကနေပြီးတော့ဟိုနေမော်နီလန်းအကြံဉာဏ်လေးယူသိမ်းတာပေါ့နော်ဘလို့အပင်မျိုးဆိုင်ရင်ဖြစ်နိုင်မလဲပေါ့ပန်းဝါသနာရှင်များအသင်းကဒေါက်တာစောလွင်ကတက်ခွဆိုက်ပျိုးရောင်းချသူတွေကလက်ရှိအချိန်ဈေးကွက်ဆက်တင်မှုလုပ်နေတဲ့အချိန်ဖြစ်ပြီးအခြားနိုင်ငံတွေကဧကပေါင်းများစွာစိုက်ပျိုးထုတ်လုပ်ရောင်းချတာဖြစ်လို့ AEC ဆက်တင်ပြီးနောက်ပိုင်းနိုင်ငံတကာဈေးကွက်နဲ့ချိတ်ဆက်နိုင်မယ်လို့မှတ်ချက်ပေးပါတယ်။ကျွန်တော်တို့ဆီမှာတော့ဒီတက်ခွစိုက်ပျိုးတဲ့စီးပွားပစ်ဆိုတာကတော့ဝင်လင်းပြောရလို့ရှိရင်အခုမှနည်းနည်းလေးစတာပဲရှိသေးတယ်တကယ်တမ်းမဟုတ်သေးပါဘူး။ဆိုတော့နိုင်ငံခြားမှာဆိုလို့ရှိရင်စီးပွားရေးပန်းရံနေဆိုဧက450 100အဲ့ဒါမျိုးတွေရှိတယ်။အများကြီးပဲရှိတယ်။ဒါပေမဲ့ကျွန်တော်သိသလောက်ဆိုမကြခင်မှာ AEC เนาะ ASEAN Economic Community ပေါ်လာလို့ရှိရင်ဒါစီးတာတွေတော်တော်များများမရှိတော့ဘူး။ဆိုတော့နိုင်ငံခြားကလူတွေလည်းလာမှာပဲ။နောက်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ဒီလုပ်ငန်းတဖြည်းဖြည်းတိုးချဲ့လာမယ်အောင်မြင်လာမယ်လို့ကျွန်တော်မှတ်ပါတယ်။အဲ့ဒါအပြင်နိုင်ငံခြားကိုရောင်းနိုင်တဲ့အဆင့်ရှိပြီဆိုလို့ရှိရင်သူကဒီလုပ်ငန်းကျွန်တော်ထင်တယ်အောင်မြင်စွာနဲ့တိုးတက်သွားမှာပဲ။